Manishani Puadi in Sakon, Sagaing Retin, Southern Martin, Puadiaro, Machagan, Chenuma, Yangon Yu, Wang USC Stadium, Queen Jimara Sadin, she made that she negated body. You back, shoot body. Those are kind of made me as happy day. Shoot body. Friday, they'll trade up with some more. Shoot for me, Larry. You may pew. The yellow people, we love you. I'm going to pay day. Oh, we can hear. You may pew. They will want to. Can they make good ma? If you want to, I'm going to get a pitemia. Do you need how it do back? Could be where something I get a little body. Shoot, beat up, it do back. You want to take Nari? I don't want to beat Nari. You don't mob it up. Friday, the canary do drive a tea in here. Do Sunday, come on, I don't know if you're trade out a Sulu menu. Shoot, beat out a new me pew. You don't mob it. อีดุบัตตาราดิเจ้าเล่ดาอีดุบัตเป็นแกนเอ้โอ้บิดเนี่ยอีดุบัตอีดาเรมาคันซิกซามาริวกองซองพีอาร์พีเกบิโดคุลุมิเวซงตะกองออนเนดูจาเมียอูซองโกตวินบีไนเกดาเลพิบาริบอลงพามงกองมงเกดูนอกคันกะดามาเนียลอบูเลเล่บิโดญาจีเนคุลุมิเวซงตะเคดาเมียไปซูเวจอชอกแกนิเปทาบิโอมาปอทุกาเวทาเดเมีย ก็เลยปีดาวีกูดมาพี่ผิวองค์สีเบียวเดียวเนี่ยการในเรื่องเดิมทูบอลแล้วแบบมีชิวปีดาวีอีดูบัตเชตตาดาวีอีเดียเดิมแก้มยังมีโอ้เดี๋ยวเนี่ยนี่เป็นสมาร์ทอีดูบัตการในเรื่องเต็มว่ากองต้องเชื่อมเปียร์เนี่ยแล้วพี่บาร์เลยเอาการดูดิจานีปีบูดาวีโผล่เชตตาวีดูไปอีเดียเดิมอ่ะพี่แก่งไงแล้วเนี่ยกูดมาพี่ผิวองค์บลูมาบัตเจนไอเมเน่การในเรื่องเต็มเนี่ยเราเชื่ออุตส่าห์กูคุลุมิเวคุ้มผิวแล้วแล้วพี่บาร์เลยยี่แต่โมอีเดียเดิม
ားတယ်ခန်တက်ကရှင်းလာတယ် Friday ချပီးလိုက်ပြီဇွန်မိုးအောင်ဒီရဲမှာအပိုင်ကန်ခွင့်ရခဲ့တော့ဇွန်မိုးအောင်သုံးသက်မှုကတော့ဦးသမားပြေပြူအောင်ကာဝယ်နိုင်ခဲ့တာလည်းဖြစ်ပါတယ်၃ဂိုးကိုမရှိဆိုတဲ့ရတဲ့တော့ဆက်လက်ပြီးတော့ဦးဆောင်မှုပြုလုပ်ထားသလိုတိုက်စစ်တွေလည်းတခြားဆင်နေခဲ့တာမြင်တွေ့နေရဖြစ်ပါတယ်ကျွန်တော်ကန်ဝတ်တိုးသားတယ်ပြန်ပေးထားပြီးလွတ်ချွတ်ရထားသေးတယ်ပြန်ပြန်ပြီးစကိုင်းနေတဲ့အသင်ရတော့နောက်ထပ်ဦးဆောင်ကိုတကူထပ်မံပြီးတော့ရယူခဲ့ပြီဖြစ်ပါတယ်နောက်ခံလူတွေလူကတ်ထားတဲ့အနေထားအနေဆင့်ကျော်စွာမင်းရရှိသွားခဲ့ပြီးတော့အချိန်မှအသင်ရှိနေခဲ့တဲ့ Edubat ကိုပေးပို့ကာ Edubat မနာတမ်းပိတ်သွင်းပြီးတော့နောက်ထပ်ဦးဆောင်ကိုတကူတော့ထပ်မံရယူခဲ့ပြီဖြစ်ပါတယ်ရထားတယ်ဒီရတော့ပြေးတော့ပြီးပိတ်ထားတယ်ခံစီကပဲရှင်းတာရမြအော်ဗမာတဲ့ပြဖြည့်ဖို့ကြိုးစားနေတဲ့ယာထားတယ်လက်ကန်တာတွေချက်တာပြီးအေးရဲမှာကန်ဖို့အချိုးပန်းနေတာပဲမြတ်ပြည်နမောမှာပြီးတော့ပြီးဆိုစကိုင်းတင်မဲတိုက်စစ်ကိုလှိမ့်မဲသွားပြန်လဲစတင်လာခဲ့တယ်မြတ်ပြောတူအောင်အေးရဲဆိုရင်လည်းပြောတူအောင်ပဲယာထားသေးတယ်ကစားမဖြိုးပိုင်ဆိုးကန်ပြေးထားတယ်အရှိခဲ့တဲ့ပြည်တံမောင်းနေစစ်ဒိုင်ရိုက်ကန်သွင်းမှုပြုလုပ်ခဲ့တဲ့အနေအထားမှာဂိုးတိုင်ဘာတန်ကိုထိပြီးတော့ဂိုးဖြစ်ပြောင်းလဲရောက်နိုင်ခဲ့ကြတော့မရှိခဲ့ရဖြစ်ပါတယ်။စကိုင်းအင်းတင်းနဲ့ဆောက်တန်းမှာအင်းတွေပွဲစဉ်တော့ပွဲစားချင်းပြီးဆုံးသွားခဲ့တဲ့အချိန်မှာစကိုင်းယူနိုက်တက်တင်းကတော့သူတို့ရဲ့တိုက်စစ်ကစားမအီတူဘတ်ရဲ့တွင်းဂိုး၄ဂိုးနဲ့ဆောက်တန်းမှာအင်းကိုအနိုင်ရရှိသွားပြီးဆိုတော့တင်ပြရင်ကျွန်တော်တို့ရဲ့စီးရီးဆက်နေမှုကိုဒီမှာပဲရှင်းနောက်ပြပါမြတ်။